စစ်ကောင်စီလက်အောက်ခံကျောင်းတွေလိုစက်ဖြေပညာရေးမဟုတ်ဘဲနဲ့ခေတ်သစ်ပညာရေးပုံစံတင်တဲ့တင်ကြားနေတာဖြစ်တဲ့အတွက်ကြောင့်ကျောင်းသားနဲ့မိသားစုတွေလာရောက်လေ့လာကြဖို့ NUG ပညာရေးဝန်ကြီးကဖိတ်ခေါ်လိုက်ပါတယ်ဒီသတင်းကိုတော့မင်းညိုကပေးပို့ထားပါရှင်မင်းမြန်ချို့မင်းမြန်ချို့NUG ပညာရေးဝန်ကြီးဌာနကဖွင့်တဲ့ကျောင်းတွေပါတင်ကြားပေးနေတဲ့စနစ်ဟာအလွတ်ကျပ်ပုံစံအတန်းတင်ပေးတဲ့စာမွေးပုံစံတွေမဟုတ်တော့ပဲကိုယ်ရင်လေ့လာရှာဖွေသင်ယူရတာတွေနဲ့တင်ကြားပေးနေပါတယ်လက်ရှိကမ္ဘာပညာရေးစနစ်ကပုံစံကွက်ထဲမှာစက်တူရေးလို့ယူရရမဲ့အနေအထားမဟုတ်တော့တာကြောင့် NUG ကတင်ကြားနေတဲ့ပုံစံကိုကျောင်းသားနဲ့မိဘတွေလာရောက်လေ့လာကြည့်ဖို့ကိုလည်းပညာရေးဝန်ကြီးကဖိတ်ခေါ်လိုက်ပါတယ်ကျွန်တော်တို့နိုင်ငံရောကမ္ဘာကြီးရောအနာဂတ်ကတော့ကျတူရေးလို့တင်လို့မရတော့ဘူးနောက်ပြီးကြတော့ပုံစံကွက်ထဲမှာရှိတဲ့ပညာရေးနဲ့တွားလို့မရဘူးဗျ open minded ဖြစ်ရတော့အဲ့လိုမျိုးတယောက်ချင်းစီရဲ့အရည်အသွေးပေါ်မှာမူတည်တဲ့ပညာရေးဖြစ်ရတော့မှာဖြစ်တဲ့အတွက်ဒီဘက်ကပညာရေးနဲ့ပတ်သက်တာတွေကိုလည်းကိုလေ့လာနိုင်သလောက်လေ့လာပါကျွန်တော်တို့ကျောင်းတွေကိုလည်းနိုင်သလောက်တက်စီခြင်းပါတယ်လို့ online နဲ့ပတ်သက်ပြီးဒါလုံခြုံရေးအရာလဲအဲ့တော့ကြည့်ရအောင်ပေါ့ဒီဘက်ကပညာရေးဘာဖြစ်နေလဲဘယ်ဟိုသွားနေလဲဘာတွေလုပ်နေတယ်ဆိုတာလေ့လာဖို့လိုပါတယ်လို့ကျွန်တော်တို့ပညာရေးကဒီဘက်ကသွားနေတဲ့ပညာရေးကတကယ်နိုင်ငံအနာဂတ်အတွက်နောက်တကယ်ကလေးတွေရဲ့အနာဂတ်အတွက်လူသားတွေအတွက်အဲကျွန်တော်တို့တကယ်အသေးပဲရှိတဲ့ပညာရေးကိုသင်နေတာဖြစ်တဲ့အတွက်ဒါကိုလေ့လာသင်တယ်သိသင်တယ်လို့ကျွန်တော်တို့ပြောချင်ပါတယ်လက်ရှိမှာစစ်ကောင်စီလက်အောက်ခံတက္ကသိုလ်တွေကနေကျောင်းတွေအတွက်နိုဝင်ဘာလ21ရက်နေ့ကစတင်ကျောင်းအပ်လက်ခံနေပါတယ်။အခုလက်ရှိအချိန်ထိနိုင်ငံတော်ဝန်လုံးကတက္ကသိုလ်တွေမှာကျောင်းအပ်သူ4ဘုံ3ဘုံလောက်ထိရှိတယ်လို့လေ့လာသူတွေကခန့်မှန်းထားပါတယ်။ NUG အစိုးရအနေနဲ့လက်ရှိမှာကျေးလက်ဒေသတွေကိုပဲထိန်းနိုင်ပြီးမြို့ပြတွေကိုမထိန်းနိုင်သေးတဲ့အနေအထားမှာရှိနေပါတယ်။မြို့ပြမှာနေထိုင်တဲ့ကျောင်းသားတွေအနေနဲ့စစ်ကောင်စီရဲ့အန္တရာယ်ကိုကြောက်ရတာကြောင့်အခုနှစ်ကစလို့ကျောင်းတက်သူပိုများလာရတယ်လို့NUG ပညာရေးဝန်ကြီးကပြောပါတယ်ဟိုဒါဖြစ်လဲဖြစ်မဲ့သဘောရှိပါတယ်ကျွန်တော်တို့ရဲ့ထိန်းချုပ်ဒေသတွေက rural area တွေများတာ哦ဟိုကြီးလက်ဒေသတွေများတာ哦မြို့ပြတွေမှာမဟုတ်တာကျွန်တော်တို့မြို့ပြတွေကိုသိမ်းနိုင်ရင်တော့တမျိုးပေါ့ကျွန်တော်တို့ကမြို့ပြတွေမသိမ်းနိုင်သေးဘူးဆိုတော့တကယ်တော့ကျောင်းနေတဲ့ကျောင်းသားများတာကမြို့ပြလေဒါမြန်မာနိုင်ငံမှာရှိနေတဲ့အခြေအနေတွေအဲ့တိုင်းပဲအဲ့တော့မြို့ပြတွေကိုကျွန်တော်တို့ကမထိန်ချုပ်နိုင်ဘူးမထိန်သိမ်းနိုင်နေတဲ့အချိန်မှာမြို့ပြမှာရှိတဲ့သူတွေကပညာသင်ကြားဖို့အတွက်ဒါသူတို့ဟိုဟိုဘက်ကပညာရေးကိုမလိုချင်လိုချင်ယူရတာလည်းရှိသလိုနောက်ဟိုဘက်ကပညာရေးကောင်းကောင်းမကောင်းကောင်းယူရတာလည်းရှိသလိုနောက်အန္တရာယ်တွေကြောက်လို့ယူရတာလည်းရှိမှာပြောမတည့်ပဲနေနေတဲ့အိမ်တွေကိုသူတို့နောက်ပြဿနာရှာနေတာပေါ့ဆိုဒါတွေလည်းကျွန်တော်တို့ကနားလဲပြည်သူကိုနားလဲပေးရမှာပဲပြည်သူတွေလည်းနားလဲပါအဲ့ဒီလိုအနေအထားမျိုးဖြစ်တဲ့အတွက်ဒီလိုဖြစ်တာကတော့ကျွန်တော်ဒါခုနကပြောတာဖြစ်နိုင်တယ်အခု NUG အစိုးရကျောင်းတွေမှာအရင်တုန်းကလို10တန်းကြာရင်ကြတဲ့ဘာသာကိုပြန်ဖြေရတဲ့ပုံစံမျိုးနဲ့ online on ground နှစ်မျိုးစလုံးနဲ့လှုပ်ဆောင်နေတယ်လို့ဆိုပါတယ်စစ်ကောင်စီဘက်ကလည်းဒီပညာရေးစနစ်ကိုဖျက်ဆီးနေတာတွေရှိတာကြောင့်လုံခြုံရေးကိုအဓိကထားဆောင်ရွက်နေရတယ်လို့ဝန်ကြီးကပြောပါတယ်လက်ရှိမှာ NUG ပညာရေးဌာနကကျောင်းပေါင်း1000ကျော်ကျောင်းသားပေါင်းတသန်းလောက်နဲ့အွန်လိုင်းကျောင်းပေါင်း80ကျော်ကိုပွင့်လှစ်ထားတယ်လို့သိရပါဗျ။ကျွန်တော်မင်းညိုပါခင်ဗျာ။